ฮัลโหลมิงลาပါရှင်ဒီ channel လေးကိစ္စနဲ့ပတ်သက်လို့ပေါ့เนาะချို့ဒီ family life လေးကတခါမှတော့အဲ့လိုမျိုးလွှင့်လေးလွှင့်ထားမရှိဘူးပေါ့เนาะချို့တို့ live လို့ရှိရင်အလုပ်ကိစ္စနဲ့ပတ်သက်လို့ပဲချို့အများသောအဖြစ်လွှင့်ကြတာများတယ်ပေါ့เนาะဘယ်လိုပြောမလဲခုကနည်းနည်းလေးလဲဟိုပြောဖို့ပြောတာပြောချင်တာလေးလည်းနည်းနည်းရှိရပေါ့เนาะအဲ့လိုမီဒီယာမှာဖြေလို့မသိတော်တာလေးတွေလည်းရှိရပေါ့ကလေးအတွက်ရောကလေးအတွက်ဒီလည်းပါတာပေါ့เนาะဆိုတဲ့အခါကျတော့အဲ့ဒါလေးနည်းနည်းစကားပြောချင်လို့ပါဗျူးလေးနည်းနည်းဆောင်းမယ်เนาะဒီကတော့ဒီ channel လေးနဲ့စပြီးတော့မှတွေ့တဲ့အချိန်အားနေစပြီးတော့ခုလက်ရှိဖြစ်ပေါ်နေတဲ့ပြဿနာတွေပေါ့เนาะပြဿနာဆိုတာကဒါ channel ပြဿနာမျိုးမဟုတ်ဘဲနဲ့ကျတို့ဒီလူမျိုးတယောက်အနေနဲ့လူမျိုးတယောက်အနေနဲ့ပေါ့နော်ဟိုရှိတဲ့ရှိတိုက်တဲ့အခွင့်အရေးရာသင်ရတိုက်တဲ့အခြေအနေလေးအပေါ်မှာကလေးတယောက်အနေနဲ့ရောဆုံးရှုံးရတာတွေအတွက်ကျတို့ဒီလူသားတယောက်အနေနဲ့လိုအပ်ချက်ရှိတာလေးပေါ့နော်ကျွာဒါ channel လေးကိုပြန်ပေးလိုက်ရလို့နှမျောတာမျိုးမဟုတ်ဘဲနဲ့ကလေးတယောက်အတွက်ပေါ့နော်အဲ့လိုမျိုးလိုအပ်ချက်ရှိရာလေးတွေကိုချူအဲအကြံဉာဏ်လေးလဲတောင်းရင်းနဲ့ပြီးတော့ချူဖြစ်ပေါ်နေတဲ့ပြဿနာရဲ့တစ်ခုပေါ်မှာအဲ့လိုမျိုးကြုံတွေ့နေရတဲ့သူတွေလည်းရှိချင်းရှိမှာပေါ့နော်အဲတချို့တွေကျတော့လည်းပြန်မပို့ပါနဲ့တချို့တွေကျတော့လည်းပြန်ပို့ပါပေါ့နော်တချို့ကျလည်းကလေးရဲ့အခြေအနေနဲ့အချိန်ကာလကိုရှိရှုပြီးတော့မှပြန်မပို့ပါနဲ့လို့ပြောကြတာပေါ့နော်တချို့တွေကျတော့လည်းချူဒီချပြရတဲ့အရာတွေအားလုံးကအကုန်လုံးမဟုတ်သေးဘူးပေါ့နော်အဲအကုန်လုံးမဟုတ်သေးတာတော့မှချူဘက်ကနေပြီးတော့မှလက်ခံပြီးတော့နားလည်ပေးကြတဲ့လူတွေကြတော့လေအဲပြန်ပို့လိုက်ဆိုပြီးတော့အမျိုးမျိုးသောအထွေထွေသောလေးတွေရှိရပေါ့နော်အဲ channel လေးကိုမနေ့ပြန်ပြန်ပို့ပေးမှာပါရှင်ပြန်ပို့မှရမယ့်အခြေအနေလေးဖြစ်နေလို့ပါပေါ့နော်ဗျူးရီလည်းတက်လာပြီဆိုတော့အဲချူဒီပြောချင်တဲ့စကားလေးကို live လဲချူအကြာကြီးမလွင့်ချင်တဲ့အတွက်ပေါ့နော်ဟိုတူတူနဲ့လူရင်းလေးပဲချူဟိုပြောပြီးတော့မှပဲ live လေးကိုနားပဲရစီပေါ့เนาะအဲကနဦးချူဒီ channel လေးနဲ့စတွေ့တဲ့အချိန်ကနေစပြီးတော့မှပြောပြချင်တာပေါ့เนาะချူဒီ channel နဲ့စတွေ့တော့ချူကိုစီတူပလက်ကျွရဲ့ကြောင်ညာတစ်ခုကနေပြီးတော့ချူသားလေးကိုအဲကြောင်ညာဇလန်းတွဲထဲမှာပါရင်းနဲ့အတူတူ channel လေးရဲ့ကိုစီတူရဲ့ဒီသားလေးတယောက်ရဲ့ပေါ့เนาะချူသားလေးရဲ့ကောင်လေးနှစ်ယောက်ကောင်မလေးတယောက်ကိုစီတူနဲ့ပေါ့เนาะအဲကလေးသုံးယောက်နဲ့လူကြီးတယောက်အဲ့လိုကြောင်ညာလေးရိုက်ရင်းနဲ့စတွေ့တဲ့အချိန်မှာချူဇာ channel လေးနဲ့စပြီးရင်းနှီးရဲ့ပေါ့เนาะရင်းနှီးတဲ့အခါကျတော့ဟောပေါ့အဲတရက်လဲမဟုတ်နှစ်ရက်လဲမဟုတ်အချိန်ကြီးကကတလားနားလားလောက်ထိရင်းနှီးသွားတဲ့အခါကျတော့ကလေးကအရင်တုန်းကဟောပေါ့เนาะဘဝနာခဲ့တဲ့ကလေးဆိုတော့သူပတ်ဆိုင်ရဘူးကိစ္စကလွဲပြီးတော့သူအလုံးလောက်ရမဲ့ကိစ္စကလွဲပြီးကလေးကတော့သိယုံသစိမ့်နဲ့တိတ်ပြီးစကားပြောလေးပြောတာမရှိဘူးပေါ့နော်ဒါပေမဲ့ချူးနဲ့သူတော်တော်လေးရင်းနှီးသွားတယ်ရင်းနှီးတဲ့ချိန်မှာဟောပေါ့အဲ့လိုချူးကလည်းအမြင်ကမတော်ဘူးလေမတော်တဲ့အခါကျတော့အဲတိတိချာချာအဲဆစ်ဆစ်စီလေးအဲမေးကြည့်လိုက်တဲ့အခါကျတော့မှဒီချူးပြောတဲ့ဒီ live လေးကစကားလေးတွေကိုအစအနေအဆုံးအဲနားထောင်ပြီးလို့ရှိရင်အဲဘယ်လိုပြောမလဲဟိုပြန်မပို့ပါနဲ့လို့မိတ္တရက်ခံတဲ့သူတွေလည်းနားလည်သွားမှာပါပြန်ပို့ခိုင်းတဲ့လူတွေလည်းပို့ပြီးတော့မှဇက်ရည်လဲသွားအောင်ပေါ့နော်တချို့မီဒီယာမှာချူတို့အပြည့်အစုံမဖြေထားရလေးလည်းရှိရပေါ့နော်အဲ့ဒါလေးတွေနည်းနည်းပြောချင်လို့ပါရှင့်ဟိုဘသူဘသူမှတော့ထိခိုက်နင်းနာအောင်မျိုးမဟုတ်ဘဲနဲ့ခုလို channel လိုမျိုးနောက်ထပ်တစ်ပတ်ကြုံတွေ့ခဲ့ရလို့ရှိရင်ချူမဟုတ်ဘဲနဲ့တခြားလူတွေလည်းအဲ့လိုမျိုးကြံ့ကြံ့လေးရယူလို့ရအောင်ချူကိုကြံ့ကြံ့လေးလည်းပေးလို့ရပါတယ်ပြီးတော့ချူရဲ့အတွေ့အကြုံလေးကိုလည်းမျှဝေရင်းနဲ့ပေါ့နော်ဆိုတဲ့အခါကျတော့အခုစတာ channel လေးနဲ့ကိုစီသူတို့နဲ့စပြီးတွေ့ရဲနှစ်လလောက်ခင်တဲ့အတော်တွေမှာကလေးကချူကရင်းရင်းနှီးနှီးပေါင်းတက်တဲ့အခါကျတော့သူ့ရင်းရင်းနှီးနှီးလေးပေါင်းတော့ကလေးကချူကိုတန်ရောစေးလေးဖြစ်လာတယ်ခင်လာတယ်အဲ့ဒီအချိန်မှာအမြင်မတော်တရေလဲမဟုတ်နေရလဲမဟုတ်တစားတစားအမြင်မတော်တာတွေကနေပြီးတော့ချူက channel လေးကိုမေးတယ်ပေါ့နော်တမိဘာခက်ခဲနေရှိတယ်လဲဘာလဲညာလဲသူ့အိမ်အကြောင်းလေးတွေမေးသူ့ရဲ့ဘဝအကြောင်းလေးတွေမေးရင်းနဲ့ချူဒီ channel လေးကိုတနာလာတယ်ပေါ့နော်တနာလာတယ်သူဒီအရွယ်လေးနဲ့မလိုက်အောင်မိသားစုတောင်းကိုထမ်းခဲ့ရပြီးတော့မှအရွယ်လေးနဲ့မလိုက်အောင်ဟိုမတိတက်မှုပေါင်းများစွာကိုဟိုစိတ်ညစ်ရကောင်းမှမတိဘဲနဲ့ပေါ့နော်အဲ့လိုမျိုးဝန်ထမ်းထားတဲ့ကလေးဆိုတာချူသူ့ကိုအဲပို့ပြီးတော့မှရိတ်မိလာတယ်တတိထားမိလာတယ်ပေါ့နော်အဲ့တော့ချူစီမှာလည်းဂျန်တော့လူကလေးတွေကအယောက်30ရှိတဲ့အခါကျတော့ချူအရင်တော့ကတော့ဂျန်တော့လေးကိုခေါ်ထားဖို့အတွက်တော့စီစဉ်မရှိဘူးပေါ့ဒါပေမဲ့သူပင်ပန်းနေရလေးတွေလည်းအဲ့လိုမြင်လဲမြင်ရော
ูดีกูสิตูเนี่ยจอยายใหญ่จ้าก็ตูเยี่ยมไม่ใหญ่ยาวูงาตาตูหัวดาวมาตูแต่จีเนี่ยอยู่ในดาวมางาจีตาท่าเนี่ยอยู่ในเซกซ่าเนี่ยอยู่ในดาวมาช่วยมาตาวอยู่พี่ร้องมาช่วยขอท้าเราสุดแล้วสานเนี่ยมาทุบสูบย่อเจ้าหน้าอยู่ในเลวช่วยแต่ตัวเราช่วยตัวอุตมยานเองมาคลีเรามาเราตัวแค่ส่งบอลเนาะไอเราช่วยตัวปีนี้เดินไปแม่สูบย่อช่วยเองตัวเจ้าหลานเองบอลเนาะกูสิตัวรู้เย่ตัวตุนิเจตัวพี่เย่ตัวตุนิเจที่ป่าวินชินเย่ตัวตุนิเจเนี่ยคลีดีช่วยสีมาเจ้าหลานเองเจ้าหลานพี่พี่เจแม่ตัวยาแค่อุติลายาราคาตัวยาจอยาการีตีเล่ตัวเองอุปีเอพีปีเอพีบอลเนาะไอ้ปีเนี่ยเพียงกูตู้เองอะช่วยดีทีนี้เลยสระกูชูตีไรอย่างเลยปอนอ่ะไอ้ช่วยดีทีนี้เลยขาจารอไอ้ช่วยทีนี้เลยที่กูอยากเลยจันทร์ลี่กูยี่เบจเนี่ยสิกาชีเลยทับไปแม่โอ้จันทร์ลี่น่ามาชูโลไปกูยี่เบจเนี่ยตุเรียรออเมียไอ้ไปปอทับไปแม่สิสีไรลูชินจันทร์ลี่กูยี่เบจเนี่ยตัวยาวจ้าลี่เลยป่าเลยอันที่ยี่เลยป่าเลยโอ้ชูโลแต่ตู้ยารูมาได้มีลี่เลยป่าเลยชูป่าเว่ปอนอ่ะป่าเลยขามากูสิตัวจันทร์ลี่กูยี่เบจเนี่ยลูเลี้ยงเช้าเช้าเทมาชูสิสิบีออกมาเยอะเช่นไรเดียบเนาะชูแบบพี่ลูกเยอะเช่นไรสุดอ่ะชูอ่ะที่กูวันปีนี้เนี่ยเลยจะดีเนี่ยตุเรียวเลยพี่เด็กบีออกกูสิทุเนี่ยป้องน่ารักเลยเนี่ยป้องว่ามันเนี่ยเราพี่เด็กกูสิทุอ่ะชูเลยสิ่งที่บอกเราเลยน่าเลยเลยอัดว่าโอ้ตาชาลูเรียเลยชูลูเอจันโอ้เชจ้าเขียนอะไรกูยืนทำไม่ชาวจารีเนี่ยเป็นกันเลยสุดอ่ะช่วยยาวลาลูชินสุบีออกเชื่อชื่อต้องตัดบีออกมาที่จันโอ้กูยืนเจเนลูเรียอารมณ์เนี่ยมามาชูเยอะเช่นไรเดียบเนาะกูสิทุเนี่ยตัวพี่ยาบอเยอะเช่นไรเดียกามาชูเอโอซ่ายาวบีออกแต่เป็นเราเป็นสิ่งเดียวบอกเนาะตัวพี่ยาชูสิ่งต้องสุลาเลยตัวเลยตุ้มยาชิมาช่วยเสร็จที่ทแต่ยังเราสบายดีเลยชิดตีนเจนดีเลยปอนเนาะอันนี้ชิดตีนมาเนี่ยสมัยเป็นนายมุสุยเนี่ยตุ้ดมิเลียสบายอยู่นั่นแม่จีนเนี่ยเชิงสุรปอนเนาะไล่หมดทีมพี่เช็คค่อยขยันมาปออะไรก็เลี้ยตัวสุยเนี่ยปอนเนาะมาชูกุญยลาซานเนี่ยอันนี้ภาษาชิดตีนช่วยลีกูสบายว่าปอนเนาะสบายว่าจันโอชี้เลยลูกเอตัวท้าวอะไรปอนเนาะที่ลูกอาเรียนี่พี่อ่ะจันโอตมีเลยลูกอาเรียนี่เตียนลูกป้าสบายมาตุ้ดชูพี่อะไรปอนเนาะไอ้รอชูอ่ะช่วยลีกูสบายไล่เดชิดตีนอยู่ปอนเนาะชูประตูตู้เจ้าเลยชูมาตีดีรอเลยพวกเนี่ยพักเนี่ยภาษาเสียงหูลงเนี่ยแค่เนี่ยปีไล่เดบอเนาะแต่พี่แม่ชูอ่ะเราไอ้ภาษาเสียงหูว่าพี่เป็นเมลูปีไล่เป็นเมลูตะแก่ตะแก่ช่วยยาสีชีเรตูเลเทโอภาษาเสียงหูไม่ใช่ฟูบอเนาะไอ้ถ้าทับว่าเราอะไรเลยพี่ตัวพี่อ๋อแต่ถ้าเราตูโอ้ากุญีไปดาไปถ้าเราตูรู้ทันเนี่ยตูรู้กันากุญีไปพี่เบสอบิโอมาถ้าตูรู้งาตูรู้กุญีไล่ดาไปตูมาซะดาเราตูทันเนี่ยตูกันสุดเราแต่พอรู้ว่าพี่เราเลยตูต้องมีแบบพี่ขันเรามาสุดชัวร์มาพี่เราไปพี่ดาสุดเราเลยพี่มาท้องเจนเอาเลยอะไรตะขาบอเนาะชูตูกุญีไปแค่ตะลาวดีบอทุกที่ตะขาจะรอตูว่าบอเนาะดิฉันมาลีเนี่ยบอเนาะชูเมย์พี่เมย์สอบิโอคิดแต่ขาจะรอจูเมย์พี่เมย์สูบคิดแต่ขาจะรอแกได้ที่จูเมย์สูบเลี้ยงอยู่ไรชูโรตั้งในสองกุญยี่เป็นเมย์คลีเอาเมียมูมันเอาเชนพี่เอาสูชูโรเลยอะไรนี่ย้ายไปกุญยี่ไปทาระกายแกเชนเลตีเลยก็อีสิตุเลตีเลยปอนเนาะไอ้ยาเปียงโอคุณเอาแต่ว่าปอนเนาะตูดีไอ้น้องนี่ไอ้น้องนี่มาเลยพี่รอเลยไอ้ลูกมีปอนเนาะชูโรตูโอ้ไม่มาเนี่ยจูเมย์ที่ไม่มาเนี่ยจูเมย์สูบภาษาเต้าหน้าเลยใช่เลยปอนเนาะทำไปไหมชูตั้งในแต่เราถ้ารอโอ้กว่าแกมันทุบเอาเลยมันทุบเอาเลยสุดเราปีกอะไรมันเองบ่เนาะเราจะรอบลูมิวพิลาเลยสุดรอยาลีลูเลอุตส่าห์ลูมิวพิลาเลยก็จะรอชูรัวตาเกิดจากคุกคุรอส่งเพียงมายาเราไหมที่ได้ยินสุดลูชินกว่าคลิสยายาลูมูมหาวิเนที่เราอีกคนนี้เป็นยาละนั่นเนี่ยทวีมาตลอดเลยเลยกูนี่บีเลโอ้คลิสยากูที่คิดที่กายเดียมาสาวชาวฟัวมาเลยพี่รอนารู้ว่าคลิสยากูชูรัวสุดเองโอ้เจ้าหน้าที่ชิลเลยมั่วแต่แกเราตู้ตั้งนานลูกพี่เราตัดมีเชือกโคจรสานลูกโอ้เนี่ยเนี่ยแต่เราสิพี่ตัวเราเป็นสีสาวกุญยงว่าชิลกุญยามั่วกูมีสิเชื่อมาอันนี้มาต่อลูกกุญยเป็นยังไงช่วยมาเลยตู้ลูกคลีไอ้เจ้าต้องรีเซ่กุญยเป็นลักษณะที่คลีภาษาเบาตบเบาที่คลีตู้ได้ก็ตู้ได้จังตัวการเรากูตัวเนี่ยว่ามันพี่เบาสุดพี่ว่าพี่เดบอเนาะกุญยเป็นคู่นับไปยังไม่รู้พี่ตัดลายเลยสุดอากูชูเจ้าหน้าอุปยาบุเมสุเรกิสาลีเรียจารอเลยอารมณ์อยู่โอ้ปลุกย้อมเลยตู้อเมย์มีเรียพี่อาเจ้าเนี่ยเลยตัดตัวตัดสายไปไหมไอเราจีจีมาตัดสายมูตู้อเพย์โอ้มีเรียพี่อาเนี่ยเลยตัดตัวตัดสายเนี่ยไอเราจีจีมาตัดสายมูปูสุราบาลเลยสุดอ่ะอากูชูรู้สุรุษเชียร์โอ้กูกุญปีทาร์เจสุเชียร์พอมาบ่เนาะเจสุเชียร์ตู้ว่าตู้ยากกว่าเทมาลูซูเวฟพี่ตะคูเวฟพี่ชาวเวฟพี่พี่บ่เนาะกูกุญปีทาร์เจสุเชียร์ตู้ข้าวยาวเนี่ยลุษเชียร์ชูรู้สุรุษเชียร์กากว่าเป็นเนี่ยตู้มิวเนาะโอ้กากว่าเป็นเนี่ยตู้มิวกูว่ามากากว่าเป็นไหนอยู่ส่วนน้องมันเอาเช่นมาเป็นมีเอาเนี่ยเนี่ยตู้มิวบ่เนาะถ้าเราลูไนตีบาร์เลยเนาะโอ้เจสุเชียร์สกัดเต็มละมาสกัดเต็มละสุดว่าตีมาบ่อารมณ์บ่เนาะน้องส่งบลูที่พี่ลาเลยสุดว่าแต่เรา
เออโซนเอาเช็ดดิบชิลาราดิยังมีอะไรบ้างเนาะตัวจานี่ดีจอนยังก็เรื่องเออชูรูบาริเตนเดลส์สวิสคอนชอร์รีจายบิโอลาบูบีดาวน์โหลดดาวน์ที่ว่าก็ชูรูอะไรค่ะเรื่องจายมาชูเนี่ยจานอลีโอชิลูวิดีโอย้ายไปเมย์ปอนอวิดีโอย้ายไปเมย์ติดต่อเลยย้ายชิลูไปย้ายเข้ามาสู่ชูรูยังลงมาก่อนชูรูมีน้ำมีเลมอบูเลยถ้าลูลูจินชิลูติดต่อย้ายดาววิดีโอย้ายดาวเราก็รู้ไอ้ตัวว่าตัวลงเงี้ยเช่นเนี่ยตัวว่าตัวใช้บีตัวว่าตัวเตะเลยจอนยังก็ย้ายไปเลยสวิอะไรอยู่ทั้งหมดย้ายบีโอลาดาวเนี่ยซีพีซีมูเลยไอ้บีโอจริงจริงปอนอไอ้ตัวจานี่วันชอว์ลูปีบ้างลาดาวเราตัวจานี่นาซีนี่ลูปีบ้างแต่เต็งเราไอ้ตัวจานี่ว่าปอนอตู้เองยาตมีจีพยาลูกปีบ้าเอางาทองเราตัวจานี่ตู้ไม่โอปอนคู่อยู่ท่าเรือไม่มาเนี่ยว่าเบลตัวละปีบ้าลูกปีบ้าเอางาทองเราตัวจานี่ตู้ยังต้องไปยาว่าอินจีวันกงลูกปีบ้าเอาแต่เองเราอารมณ์อยู่ดีละละทองนะไอ้ต้องไม่ยี่เลี้ยงเลี้ยงปีโอไอ้สังเกตลีปอนสังเกตเนี่ยจะรอเลยปีบ้าเอาต้องทองเราปีบ้าเอาอินจีวันเลี้ยงลูกปีบ้าเอาปีบ้าตัวลูกสวีละทองนะชูรูปอยู่ละก็คู่ตู้ยังท่าเรือพิเศษดีตู้กูวันยี่ชิ้นเนี่ยยัดอะไรหายมาหอบผู้พี่เราดีเจนอลเลยดีกูซีดูเปล่าช่วยเย่ที่เราไม่มีเต็มหัวจามลูตัวเราไม่ชูรูลูตามันลูด้วยมิวส์เลยที่เป้าตัวอะไรเป้าลูเที่ยวลูมิวไปปอนอ่ะที่จะขับเป้าผู้เลยเราไม่ผู้เลยเนาะอารมณ์มิวที่จะขับเป้าผู้เลยเราไม่ผู้สูรกูเจนอลเลยดีแต่กางท้องมาส่วนเนี่ยคลีดีแต่มองมีอะไรชี้เลยจ่ายยามากันทุกส่วนเนี่ยกูซีดูเปล่าช่วยเย่ตาแปมบูมูจามลูปอนอตุดีว่าจันโอเตียกินเนี่ยจันโอลิสุบิพิลาไอ้ใช่ไหมเอาไม่มีมาจ่ายเดี๋ยวตู้อเมริกาส่งตัวเนี่ยตัวประเทศเดียชิลูเคลูอารมณ์วิริยอพี่เราตู้อเมริกาเนี่ยโอ้โหบ้าไปเองโอ้อเมริกาเราเลยอันนี้อเมริกาจันโอเอมาเนี่ยตู้เผื่อกองไปไล่เดี๋ยไอ้ภาษาเนี่ยว่าพี่เราลูเชนี่ลูไปทานในภาษาเนี่ยพี่เราไอ้ลูไปทานในภาษาเนี่ยพี่ต้องไม่ได้ซีปูเลยเราคุยทานในปูเลยปอนอအဲ့ဒါလေးလည်းအများကြီးရှိရပေါ့ရှိတဲ့အခါမှာအဲ့ဒါလေးလည်းကုန်တာပေါ့နော်ကုန်တဲ့အခါကျတော့ချူကဟိုဖြစ်စေချင်တာကဟိုကိုကဟိုမရေငယ်ထားတာသူ့ဘာသူမိမယူတာဒါသူ့ဘဝနဲ့သူချူနဲ့လည်းမသက်ဆိုင်ဘူးပေါ့နော်မသက်ဆိုင်ဘူးဒါပေမဲ့ဘယ်လိုမျိုးဖြစ်လာတယ်လဲဆိုတော့ဒီဟိုပေါ့နော်သူ့ဘာသူသူမိမနဲ့ရှောက်လေလို့အင်ဂျင်ဝိုင်းကုန်လေပတ်စံချူးစီလာတောင်းတယ်ว่าตัวแม่มาเนี่ยชอบเลยลูซีกงเลยชูซีลาดาวเลยไอ้ตันนี่แหละชูมาแข่งเนาะมาแข่งไหนเนาะล่ะปอนเนาะพี่รอน้องทุกคนอ่ะซู้ซ้องอ่ะบาเลยสรุปชูรู้กูอัตอันนี่เฉิงชอบล่ะได้ปอนณีทานี่ขึ้นล่ะล่ะปอนเนาะอะไรမျိုးกูน้าเนี่ยเปียกๆเลยมาม้อดาตัวเราดีกิซ่าเนี่ยมาဝင်ပြောလိပြောထားလဲမပါခဲ့ပါဘူးကလေးဟိုလဲတန်းအောင်တဲ့ခုချိန်မှာတော့တကယ်တမ်းပြောရရင်တွဲနေပါမိသားစုဝင်နေမိသားစုဝင်နေဖြစ်နေတာပေါ့เนาะပါဖြစ်လဲဆိုတော့ဒီသူ့ဖေနဲ့သူ့ဖွားနဲ့ဆိုရှယ်မီဒီယာမှာကကိစ္စတွေမပြောခင်မှာကကျွန်တော်တို့လမြန်တော့ကအရင်ကနေအရှောင်မြန်လို့မမြန်ရင်ကျွန်တော်တို့ကအသက်ပေးရမယ့်ဘေးရိတ်အသက်ပေးရပြီပေါ့နော်ကျွန်တော်တို့မရှိတဲ့အချိန်မှာကျွန်တော်တို့မတွေ့တော့တော့မှဒါကဘယ်သူ့ဥမှပုတ်ခတ်ခြင်းလည်းမဟုတ်ဖော်ကားလို့လူလည်းလူဖော်ကားလူလည်းပြောတာမဟုတ်ဘူးဟိုလာပြီးတော့ဟိုပြဿနာရှာတဲ့အဖွဲ့အစည်းနဲ့လည်းဘာမှလည်းမသက်ဆိုင်ပါဘူးပေါ့နော်အဲ့ဒါတွေကိုလည်းပြောဒါကတော့သိစေခြင်းနဲ့အကြောင်းအရာတစ်ခုပါပေါ့ไอ้เนี่ยจันโดก็เลยทุบคายเนี่ยทุบรู้สิจันโดแล้วเตะผู้อ่ะอย่างนั้นเหมือนกันจันโดก็เลยไม่ถั่วจันโดเลยเนี่ยเนี่ยก็เลย3นาทีแล้วถั่วซ้อรู้ไม่ถั่วรู้สิจันโดรู้คู่เฉินตีนองตีนแล้วอยู่เนาะอดิก็ไอ้จ้องๆๆรอบแท้กูไอ้น่ะดิกูผีช่อไปได้เปียงรอบแท้ซูว้าก็ตัดละได้ปฏิญญาฤาตูรู้มีเดียโคชินน่ะฤาฤาฤาอติม้อเลยบ่เนาะคุณน่ะอัตบีเนี่ยสายเนี่ยเกษาเนี่ยရှင်รู้สิอติตีเลยบ่อติพွဲเลยบ่เนาะอะไรจังมาน้องๆเลยပဒါစီပဒါခဲလို့ရှိရင်လေဒီကိစ္စတွေသူ့ဖေကမပြီးနိုင်မစီနိုင်လေဟိုပြောပြလို့ရှိရင်လေခဏတစ်ဖြုတ်လောက်ပဲရတယ်အမြဲတမ်းသူ့ကိုလူသိရှင်ညာပြောတယ်ကိုစီသူဘလက်ကျူရူနဲ့သုံးမတယ်ဝိုင်းပြောတယ်လက်မှတ်တွေလည်းချိန်ချိန်စာချုပ်တွေထိုးထားတယ်လည်းရှိတယ်ဒါတွေတော့ထုတ်မပြတော့ပါဘူးရှိပါတယ်ခုချိန်ကြီးတိန့်ထားပါဘောနော်ဟိုငွေကြီးကိစ္စတွေရောစာချုပ်စတန်းတွေလောက်ထားတာတွေရောအဓိကပြဿနာနောက်နောက်ထပ်ပြီးတော့ဒီအသက်အန္တရာယ်ထဲကျွန်တော်တို့လူမြင်တော့ကလွတ်သွားလို့ကိစ္စမရှိဘူးကျွန်တော်တို့ကမွေးထားတဲ့တာကျွန်တော်တို့ကမွေးထားတဲ့ตาตะมีตาเนี่ยเอาชื่อบ่เนาะดีกิลิลิบาลาพี่แล้วตรุบัวไอ้ชื่อนี้มาลาพี่สนรงมาเลยเราซู้เองเนี่ยเราเนี่ยก็ไทมินาบ่เนาะดีกิษาเนี่ยคู่หลูกาลมาเราด้วยเลยไส้นอกแช่อายผิดตัวรู้สิงเลยจิ๊บบ่ต้องมามาเลยบ่เนาะเราดีโลว่าไลน์บ่มาเลยเราจะกระยัดดีท่าเราไม่ท่าจริงมาอูตะเกะๆจะเลยเราหูผีทิ้นเนี่ยอินเตอร์วิวแล้วไปผีอกลงช่างนะบ่เนาะดีจาได้มาอินเตอร์วิวมันไม่พอดอกว่าจ้าไลน์ไม่ผีจ๋าอู
ဒီပြဿနာတွေကိုဘယ်သူမှလည်းမသိသေးခြင်းကိုယ်ကိုပဲကြိတ်ဖြေရှင်းနေတာပေါ့ကျွန်တော်လည်းဟိုလူကြီးပိုင်းနဲ့တော့မဟုတ်သေးဘူးလူလက်ပိုင်းနဲ့ဒီခေတ်ကာလမှာရှာဖွေစားတောင်းနေကြတာပဲသူလည်းယောက်ျားသားတယောက်ဖြစ်နေပြီရှာဖွေရမှာပေါ့နော်ကျွန်တော်ဆိုရင်ယောက်ျားချင်းချင်းတော့မှစိန်ခေါ်တဲ့ကဏ္ဍတွေရှိတယ်ဟိုကျွန်တော်ဆိုရင်စိတ်မတူပဲလားစိတ်မတူပဲလားတူတာပေါ့ယောက်ျားချင်းမင်းပါလဲငါပါလဲပြဿနာရှာလို့ရှိရင်ကျွန်တော်ကစိတ်ဆင်းရရမယ်မျက်နာဒီဘက်ကလေးကြည့်ရတယ်တမျိုးခုဘက်လည်းကြည့်ရဒီကလေးကြည့်ခဲ့ပြီးတော့မှကလေးကိုစောင့်ရှောက်ပြီးတော့မတိကျိုးညွန့်ပြုသူဖြေရှာတဲ့ပြဿနာမှန်သမျှကိုမတိကျိုးညွန့်လုပ်ပြီးတော့မှဟိုကလေးကိုပဲတနာတဲ့စိတ်နဲ့ရှေ့ဆက်ခဲ့ရတာကြာခဲ့ပြီအဲခုလိုဖြစ်လာတာလမ်းပေါ်မှာပွားတယ်ဆိုတာကလေသူဖြေဘက်ကစတဲ့ပြဿနာကျွန်တော်တို့ဒါမဲ့အသက်အန္တရာယ်ရှာတော့မှလမ်းပေါ်မှာမပြောခဲ့ဘူးဒါကဒီ light ကလေကျွန်တော်တို့လွှင့်တဲ့ light ကလေဟိုဘယ်လိုပြောမလဲခုချိန်မှာနောက်ထပ်လေဒီလိုပြဿနာမျိုးထပ်လေဖြေမဖြေရှင်းရင်တော့ဖြေရှင်းမှလည်းမဟုတ်တော့ဘူးနော်ဟိုတကယ်ကြတော့ဟိုမတန်တော့ဘူးလို့ထင်တယ်တော့ကလေးကကိုယ်သားသမီးလည်းမဟုတ်ဘူးသားသမီးရင်းလို့လည်းစောက်ရှောက်ပါတယ်စောက်ရှောက်ပါလေကြောင်းသွားရင်တော့မှကျွန်တော်ကိုယ်တိုင်ကကားနဲ့အကျိုးပို့လုပ်ပေးတယ်မနေ့တခါကျွန်တော်လုပ်ငန်းကိစ္စတွေကအများကြီးမပြီးလို့မထနိုင်မှသာလင်ကလေးကိုဆိုင်ငယ်နဲ့ပဲအရင်လိုက်ပို့တယ်ဆိုင်ငယ်နဲ့လိုက်ပို့တယ်ဆိုတာလေသူတို့ကသူသွားတာမဟုတ်ဘူးဒါဆိုတရုတ်ကျောင်းတော်မှသူတို့စပိန်နဲ့သွားချင်တယ်ဆိုလို့တရုတ်ကျောင်းနဲ့အိမ်ထဲကစပိန်ကနီးနီးလေးလေးကျောင်းနေသွားတယ်နည်းနည်းလေးကျွန်တော်သားနဲ့သူဂျန်နော်လေးနဲ့ဘောနမနှစ်ယောက်စပိန်နဲ့တူသွားကြတာကျွန်တဲ့နေရာတွေမှာကဘာအနေနဲ့ကျွန်တော်ကိုယ်တိုင်လိုက်ပူတာဟိုတကယ်ကြကြတော့ခုနပြန်စကားပြန်ဆက်မှဆိုရင်မတန်တော့ကျွန်တော်တို့အသက်နဲ့ရင်းပြီးတော့လောက်အောင်ကန္နာမျိုးမဟုတ်တော့ဘူးကျွန်တော်တို့မှာကျွန်တော်တို့မှာအဲ့ဒီကျွန်တော်တို့မှာကရှေ့ဆက်ရမယ့်ခကြီးတွေကကျွန်တော်တို့ကလူလက်ပိုင်းလေးဖြစ်တဲ့အတွက်ကျွန်တော်တို့လူကြီးပိုင်းဖြစ်တော့မှကျွန်တော်တို့သားနှစ်ယောက်ရဲ့ရှေးကိုကြည့်ရတော့မှအခြေအနေဖြစ်ပြီးပြီးတော့အဲ့ဒီညကဖြစ်တဲ့ပြဿနာကကျွန်တော်တို့မရှိရတော့မှချူချူရဲ့တပည့်လေးတစ်ယောက်ကညမှာဆေးရုံကိုတင်ရတဲ့ရှိကိုအဲ့လိုချင်းနေမျိုးစီကြုံခဲ့ရတာဆိုတော့ဟိုဆက်ဆက်ပြီးတော့ဘာဟူမှလည်းကလေးကိုလည်းကျွန်တော်ကိုယ်တိုင်ကအချူချူဆိုတော့ပြောနေပါမယ်ကျွန်တော်တော့မှအခုချိန်ထိဟိုရင်းထဲမှာစိတ်မကောင်းဒါလည်းဟိုထုတ်မပြောချင်ဘူးပေါ့နော်ဟိုကလေးကြားရင်လည်းစိတ်မကောင်းဖြစ်မှာဆိုလို့ပြန်ပို့လို့ရှိရင်သူ့ဖေကတော့ပြောတာတော့လွယ်လေးပဲပြန်ပို့လိုက်ဆိုတာကသူ့ရှိပို့ခိုင်းတာမဟုတ်ဘူးဂျန်တော့အမေရဲ့အမဂျန်တော့အတော်ရှိပို့ခိုင်းတာဂျန်တော့သူ့သွားမှဂျန်တော့ရဲ့အဖွားရှိလည်းမဟုတ်ဘူးသူကိုယ်တိုင်ကလည်းတာဝန်ယူထားတဲ့ကလေးတယောက်မှမရှိဘူးအကုန်လုံးကလည်းဂျန်တော့မွေးချင်းတွေကလည်းဂျန်တော့အတော်ကတာဝန်ယူထားတာဂျန်တော့တာဝန်ယူထားတဲ့ဆိုလို့ဟိုလုပ်ငန်းတွေဘာတွေစားသုံးငန်းစားသုံးလုပ်ငန်းလုပ်နေရဟိုမုန်တီရောင်းနေတာမျိုးမွေးငါးရောင်းနေနာမည်ရရငွေကောင်းနေမိဘကိုအတော်မျိုးမဟုတ်ဘူးသူတို့ကိုယ်တိုင်ကဟိုဘရော့ဘာရဲ့တော်ရိုးတော့နှိမ့်တယ်မဟုတ်ဘူးသူတော်တော်စိတ်ရင်းတွေတော်တော်ကောင်းရှာပါတယ်သားသမီးတွေပေါ်မှာရောတူမတွေပေါ်မှာစောင့်ရှောက်တော်တော်မပြည့်စုံဘူးနဲ့စောင့်ရှောက်ရတယ်သူတော်ကိုယ်တိုင်ကဟိုနိုင်နံဘောကတော့နော်ဟိုကျူးထဲမှာတန်လန့်ပြီးမှကျူးထိုးနေရတာမနဲ့မိုးလင်းလို့ရှင်ကလေးလေးချင်းမှာဆိုထိုင်နေနေရတော့မရှိဘူးငုတ်တုတ်လို့ဖက်နဲ့မပါဘူးအဲ့ဘောကိုပြန်သွားမှကျွန်တော်တို့ကပိုးပြီးတော့ရင်နန်းနန်းနဲ့လော့ရမှာဟိုဒီတိုင်းတော့ပြတ်မထားပါဘူးဟိုကျွန်တော်တို့အသက်အန္တရာယ်တွေသက်ဆိုင်ရတဲ့အကြောင်းအရာမျိုးလို့ကျွန်တော်တို့ကမလုပ်ချင်မနဲ့လုပ်လိုက်ရတာအဲ့အဓိကကသူဖွာပြောတာနဲ့လည်းမဆိုင်ဘူးအဲ့လောက်ကတော့ကျွန်တော်တို့မမှုတော့ဖြစ်ခဲ့တဲ့ပြဿနာတွေကြာခဲ့ပြီဟိုသူ့အဖေမီဒီယာခေါ်ပြီးတော့သူသမီးကဘလို့သူသမီးကိုခေါ်စားမယ်ခေါ်ပြီးတော့ခိုက်စားမယ်ကိစ္စကြီးလေကျွန်တော်တို့ကဖြည့်ရှင်းနိုင်တယ်မမှုလို့ဒီကကြတော့ကျွန်တော်တို့လင်မယားနှစ်ယောက်ရဲ့တန်အနေနဲ့ကျွန်တော်တို့သားသမီးရဲ့အသက်အနေနဲ့ကျွန်တော်တို့ဆိုင်မှာကျွန်တော်လုပ်ငန်းဘက်ကလူတွေရောချူချူလုပ်ငန်းဘက်ကလူတွေရောရဲ့အသက်အနေတွေပါကျွန်တော်တို့ကကာကွယ်စောင့်ရှောက်အောင်ပါဘောနော်ဒီကလေးတစ်ယောက်နဲ့ဟိုလုပ်ငန်းနှစ်လခုလုံးကလူငယ်တွေရောကျွန်တော်မိသားစုရဲ့အသက်တွေရောကျွန်တော်ဘက်ကမောင်နှမသားချင်းဘက်တွေရောချူချူဘက်ကမောင်နှမသားချင်းမိသားစုဆွေမျိုးတွေအကုန်လုံးနဲ့ဂျန်တော်တယောက်နဲ့လဲဆိုရင်ကျွန်တော်တို့ဂျန်တော်တယောက်ကိုလဲသိတဲ့အချိန်ကိုကျွန်တော်တို့ထင်တာပေါ့နော်အဲအကြောင်းပဲဟိုကျွန်တော်တို့ရင်နာနာနဲ့ဟိုကလေးကိုမလုပ်ချင်ပေမဲ့ဒီကိစ္စကဆုံးဖြတ်လိုက်ရတာပါဟိုကျွန်တော်တို့ကဟိုဒီအချိန်မှာကကျွန်တော်တို့ဒီလိုကိစ္စကမှန်ချင်းမှားချင်းဆိုတာတည်းလုံးသိလို့လုပ်လိုက်တာပေါ့နော်ဟိုတကယ်လို့မှားခဲ့ရရှိလို့ရှင်လေနားလေခြင်းတဲ့လူတွေနားလေပေးပါနားလေမပေးနိုင်တဲ့လူတွေဟိုခွင့်လို့ပေးဖို့လေတောင်းဆိုခြင်းလားပေါ့နော်ဘာမှလည်းမတက်နိုင်တော့တဲ့အခြေအနေဖြစ်နေပြီပေါ့နော်အဲ့လိုကြီးကြောင့်မှဟိုဒီထက်လေပြောခြင်းနေပေမဲ့လေမပြောနိုင်လို့မပြောလည်းမပြောရတော့မပြောသင့်တဲ့ကိစ္စတွေလည်းပါတယ်မပြောမထွက်တဲ့ကိစ္စတွေလည်းပါတဲ့အတွက်ကြောင့်မလို့ဟိုဒီ like ကခဏနေလဲနားခွင့်ပြပါတော့ဟိုချူးချူးနဲ့ပဲပြောလိုက်ပါကျွန်တော်ကနောက်ပြီးဒီကိစ္စတွေပြောရင်းနဲ့တကယ်ဒေါသကထွက်တယ်ဆိုတာသူ့ဖေနဲ့ကယောက်ျားသားချင်းတယောက်စိန်ခေါ်ထားတဲ့ကိစ္စတွေကများနေအော်အဲဒီကအိုင်နေညာချူးလို့လဲဘာပေါ့နော်ဘယ်လိုပြောမလဲအသက်အန်ဒီရဲ့နဲ့လွတ်ခဲ့တာ2မိနစ်3မိနစ်အိမ်ရအထွက်ဆောလို့ပေါ့နော်အိုင်နေရဟိုဘယ်လိုဖြစ်လဲချူးတပည့်တွေလဲအဲ့လိုမျိုးတော်တော်လေးကိုထိတ်လန့်သွားတယ်ပေါ့နော်ချူးလဲ
เรียนเลยอ๋อตัวเราพี่แต่ตัวที่กลีโอเลยชูรู้เงยบีบาร์เลยแต่เช้ากลีเนี่ยพัฒน์เด็กกิจการวารีบอมาเลยชูน้าเลยตู้เพจชูพัฒนาชาเลยสุราเราชูอ่ะใจมั่งมันเองพัฒนาชาเนี่ยเราโยนีบีเลยเนาะตู้พ่ออินาบีพีเลยสุราเลยชูรู้ว่าโยนีบีอะคืออ่ะชูรู้แต่อันเดียเนี่ยพัฒน์บีโรมาเชียร์ชาขันยาละสุราขาจารอตู้รู้ตัวเนี่ยพัฒน์บีเชียร์ชาขันยาละสุราไอเนี่ยชูรู้เลยกันเอาลูกกงลูกบ้ามาพี่มาตัวเราพี่แต่ตัวอู้บุรีเนี่ยยินสายลูกพี่อู้บุรีเนี่ยยินสายยาเอาเลยมาในพี่ชูมวยทาร์เลยว่าบอกเนาะตาตมีเลี้ยงหมูตู้เพลย์แล้วเท่าตู้ตมีเปลี่ยนเทลายมาเอ็ดโอเปลี่ยนเทลายมาสุดแล้วชูตัวกับพ่อแม่พี่ตู้เพลย์ตู้ตมีอยู่รอโอ้โหมาเก้าเนี่ยแล้วเนาะปุ่มปูเราไม่ตีบอกเนาะได้ไหมชูรู้สิมาเนาะตลอดเลยอันนี้มีอะไรพี่แต่ตัวชูเปลี่ยนปูตัวไปชิบไปไหมเลยแต่ย้อนเส้นพี่ไปไหมเลยโอ้เปลี่ยนปูตัวไปส่งพี่ไล่ตาบอกเนาะอะไรจำรู้ชูรู้ประมาณเลยพ่อแม่พี่พี่โอ้บอกเนาะน้าเล็กคนลูกปีบาลูชูรู้ตั้งสูบยาจีพี่รอกูจีพี่ตาหน้าเนี่ยพัตตาลูเลยแต่ไลฟ์เฟรนช์เนี่ยพี่พี่อาจารย์เลยแต่เราส่งมาไปโอ้คุณลุงยูเลยนายใหญ่มาเข้ามาจ่าเลยอาลูกแค่ไหนอาจารย์มาชูรู้ที่ลุงยูเลยเฟซบุ๊กประมาณปอนเนาะไปสู่ตัวเลยตัวเลยชูแต่แกเลยตั้งมามาเลยโอ้ยเวจะไม่ชีบไหมแต่แกกูตั้งมามาเลยสิโอ้ลูกยอมเลยเจ้าหน้าลูกเลยชูเปลี่ยนปูบัวลงว่า100% เตจาบาเลยทับไปแม่เจ้าหน้าลูกชุดเดชสุรินทร์ชูอุบลในยินสายมารูบารุญญารูอาจารย์มาพิวเวเน่เจ้าหน้าเนี่ยนิสัยเด็กปังวิจิณเจ้าหน้าเนี่ยนิสัยแม่สุลุชินมีนิตุนิลุชินคลีกูสาวสาวเปจาบาจิชูเปจาบาลูกเวชูปากานิบิโรมิตายาขันยินเนี่ยทีไลฟ์เลี้ยกูน่ากวนพิวบาเช่นเนาะโอ้น่าพิโรไปยาตาจ้าเจเจลีพิวกูน่าพิโรเจเจพิวจินนากาทีคลีจอญญาบัสสันจอญญาบัสสันเนี่ยပြောနေတဲ့စကားတခုကိုပြောချင်တာဘူးเนาะဒီကလေးရွယ်နဲ့จอญญาတခုထားပါ10သိန်းရတယ်ပဲထားဒါအောင်လုံးလုံးလုံးပြောจอญญาတခုဟိုနေရီသွားလို့ပဲဖြစ်ကျွန်တော်တို့ပြည်နေမှာจอญญาရလို့ရှင်တင်တာဘူးเนาะအဲ့ဒါကျင်ရောလို့မိမကင်ထားလိုက်မယ်จอญญาရလို့ရှင်ကျွန်တော်တို့ပြည်မှာจอญญาလုတ်တဲ့ဟာတွေက line ကျွန်တော်တို့ပြည်မှာပဲဒီချူချူချန်တော့ပြည်မှာပဲတင်တာဘူးเนาะจอญญาတွေပြန်ရည်ကြည့်ပါဘယ်နှခုတောင်ရှိလို့လဲလို့ပြီးတော့ရတဲ့ပတ်စံကဥမာ10သိန်းရတယ်ပဲထားသွားလာတယ်ကားစီဖို့ကလေးဆိုလေအိမ်မနေဝစ်စားနဲ့ဟိုရိုက်လို့မရဘူးညာဟိုနောက်ဆုံးကျွန်တော်တို့မှာကဖုန်းတစ်လုံးနဲ့လိုက်လို့ရတဲ့ live fee တခုဆိုရင်တော့မှ5သိန်း6သိန်း9သိန်း10သိန်းထားအဲ့ကြတဲ့မှာ10သိန်းပဲထားပါတော့10သိန်းဆိုရင်တော့မှဝစ်စားဖို့နဲ့ဒီသွားလာတဲ့လွတ်နဲ့ဘေးဖို့ကားစီဖို့ကုန်ကြသီးတွေနဲ့ရှင်လို့ရှိရင်ဟိုဘာကြံမာတို့များကလေးတယောက်ဝင်လို့ဘာလို့မှတ်နေရတော့ကျွန်တော်တို့တော့မှတစ်သိန်းတယောက်တော့မှဒီကလေးပုံမှာဟိုလူလေးသိမ့်မရှိဖြည်သီးပြီးနေတဲ့အချိန်မှာဖေတယောက်ကဘာလို့မှတ်နေရတော့ဒါပါနောက်ပြီးတော့အဲ့ဒါမှတ်တယ်ပဲထားအောင်လူရတဲ့ပတ်စံကကြောင်ညာတဲ့ဘုတ်ကိုပူဝင်ပတ်စံဘလောက်ပူမှာတော့အဲ့ပတ်စံနဲ့တက်နာဖြစ်ခံတာလားတော့မသိဘူးဘယ်ဟာတွေရချင်တယ်မသိဘူးနောက်တစ်ခုကြည့်ရတာကျွန်တော်ဘက်ကပူတဲ့ဟာတွေကပရိသတ်ကချစ်လို့ဂျန်တော့တမိလာပါဦးတော်တော်လေးစောချင်လို့ခေါ်စောတဲ့ဟာမျိုးလေးတွေကနောက်မှာကလပိဒိုင်နာမည်ပါတာမျိုးလို့ဟိုဘယ်လိုပြောလဲဖန်စီဒိုင်ပါတာမျိုးလို့ဆိုရင်တော့မှသူကအဲ့ဒါကြောင်ညာထင်းပြီးအကုန်လိုက်တောင်းတယ်မပြီးခဲ့တာတွေအများကြီးဆိုတော့အဲ့ဒါကိုလည်းကျွန်တော်တို့ပြန်တစ်ချက်ခုနကခေါင်းနဲ့ပေါ်တော့ထပ်ဖြည့်ရှင်းတာပေါ့နော်ဟိုအစသရရကြောင်ညာကကြောင်ညာကရတဲ့ကြောင်ညာ10ချိန်ဆိုရင်10ချိန်တည်းမကားတဲ့ပတ်စံကြီးရောဟိုသူသားသမီးနောက်ထပ်မွေးထားတဲ့မွေးချင်းလေးတွေကိုလည်းတလားကိုဆိုင်တဲကကလေးတွေကသွားထောက်ပတ်နေစီဘုံရောပါပတ်စံမှုဘူးရောက်တိုင်းပြည့်ပြည့်တယ်ဟိုတခါလေးမရောက်ဖြစ်တဲ့ကျွန်တော်တို့လည်းလုပ်တည်ရှိလို့ရှုပ်တဲ့ချိန်မှာမရောက်ဖြစ်တဲ့ချိန်တွေရှိတာပေါ့ဗျာအဲ့လိုချိန်နေဆိုရင်လေဟိုရောက်တဲ့တတိယသူတို့တော့ကိုတောင်ပို့ပြီးတတိထားပြီးတော်တော်ပေးမိတယ်ကလေးလေးတနာလို့ဟိုနေရာစားစားရတာဝေးရနေရာထိုင်ရတဲ့နေရာကကစားမိုးလဲဆိုအဆင်မပြေနိုင်ဘူးဟိုနောက်ပြီးနေရာတာကအနေလည်းမြတ်တန်လန်းပြီးဆိုတော့ယထာပညာသွားလို့ရှိရင်အကာရံမပါဘူးယထာတန်လန်းမျက်လာမျက်နာမှုနေရတာပေါ့နော်ဟိုစကြဝဠာစတန်နဲ့မွေးပါဆိုတော့လေမွေးလာလို့ရှိရင်စကြဝဠာစတန်နဲ့မွေးလို့ရှိရင်လေလိုက်ပြီးတော့ပြဿနာမျိုးခုနလိုပေါ့ဟိုပြောလို့မထွက်တဲ့ကိစ္စမျိုးတွေပြောလို့မသိတဲ့အသက်အန္တရာယ်ကိစ္စမျိုးတွေထွက်လာရင်ကျွန်တော်တို့မှတာဝန်ယူဖြေရှင်းပြနိုင်မယ်မရှိဘူးဗျဟိုအခုချိန်ကာလမှာဒါတွေလည်းပြောနေလို့ရှိရင်မကောင်းဘူးဗျအခုလို့မှတို့လည်းသိကြမှာပေါ့နော်ရှင်းရှင်းလို့မရဘူးမရဘူးမရဘူးဒီကိစ္စတော့မနေရှင်းထားရတယ်ကျွန်တော်တို့ဟိုဘာပြောပြောမလဲဒါနဲ့ပဲသိလိုက်ပါတော့မကောင်းတော့ပြောရင်စကားတွေကြားပြောမကောင်းဘူးစာချုပ်စာတမ်းနဲ့မွေးစားလို့ပြောရအောင်လေခုစာချုပ်စာတမ်းမပါတာတောင်မှ
ပဆန်စုအတင်းလိုက်တောင်းတာစာချုပ်စာတမ်းနဲ့ဆိုလို့ရှိရင်သူ့ရဲ့ရပိုင်ခွေဆိုတဲ့နာမည်ကြီးနဲ့အဖေဆိုတဲ့ဂုံကြီးနဲ့ရှူတို့ချွေးနဲ့သွေးနဲ့ရှာထားတဲ့ပဆန်ပစ္စည်းတွေတောင်မှ तू ကဥပဒေနဲ့ရှေ့နေနေနဲ့ तू ကမရှိမရှိပဲကြာပေါင်တယ်ငါရံပြီးတော့မှရှူတို့ပြန်ပြီးတော့မှတရားမစိုးရင်တောင်ကန်ကောင်းအဲ့ကြတော့ဘယ်လိုပြောရမလဲဘာပဲဖြစ်ဖြစ်ပေါ့နော်အဲချူရိုလည်းခက်ခဲခဲ့တယ်သူတက်နိုင်တဲ့လောက်တော့ကဲထုတ်ခဲ့တယ်အဲ့ဒီအပေါ်မှာအဲနားမလဲတဲ့ကံကတော့ဒါသူ့ထိုင်းနဲ့သူ့ကံပေါ့နော်အခုပြောချင်တာနောက်ဆုံးအနေနဲ့ပြောချင်တာကတော့ဂျန်တော်လေးကိုချူရိုမဖြစ်မနေကလေးကိုမချစ်လို့လည်းမဟုတ်ဘူးမုန်းလို့လည်းမဟုတ်မဆောက်ရှောက်နိုင်လို့လည်းမဟုတ်ဘဲနဲ့ဟိုသူတို့အဖေရဲ့ချူရိုပေါ်မှာရိုက်ခတ်လာတဲ့အသက်အန္တရာယ်စိုးရိမ်မှုတွေရောကျန်တာတွေအားလုံးတွေရောချူရိုဒဏ်မခံနိုင်တဲ့အတွက်ဟိုဖြည့်ရှင်းမပေးနိုင်တော့တဲ့အတွက်ပြန်ပို့လိုက်ရခြင်းဖြစ်ပါတယ်ပေါ့နော်အဲ့ဒီအတွက်လည်းချူကိုနားလေခွန့်လို့ပေးပါလို့ပြောရင်းနဲ့ပဲချူဒီ live လေးကိုနားဝင်ပြုပါနော်ချူကိုအခုလိုမျိုးချစ်ပေးတဲ့သူတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင် channel လေးကိုလည်းအခုဒါအိန်းကြီးချင်းပတ်ဝန်းကျင်နေရှိတဲ့ဒီ live ထဲမှာကြည့်နေတဲ့သူက channel နဲ့အတူတူအိန်းကြီးချင်းနေရှိတယ်ဆိုရင်လည်း channel ကိုစောင့်ရှောက်ပေးပါလို့ချူကအပ်ပါတယ်ရှင်ပြီးတော့ဒီ channel လိုမျိုးကလေးလေးတွေဆိုရင်လည်းဘလို့ပဲဖြစ်ဖြစ်ပေါ့နော်တက်နိုင်တဲ့ဘက်ကနေကာကွယ်ပေးပါလို့ပဲချူမေတ္တာရခံပေးရစီရှင်ချူကတော့ channel လေးကိုချစ်ရင်လည်းဝေးရနေပဲချစ်တော်မယ်80ခေါ်ပြီးတော့မချေရတော့တဲ့အတွက်ချူကိုလည်းနားလေပေးပါလို့ချူမေတ္တာရခံပေးရစီရှင်